ကတိုက်ခံရမီနာယုံကြည်မှုတွေအကြီးအကျယ်ပျောက်ဆုံးသွားခဲ့တဲ့ Globius Water အမည်ရှိ9နှစ်ရွယ်ပြည်ထိုင်ကောင်မလေးတယောက်က Google ရဲ့ CEO ဆန္ဒပီချိုင်စီမှာနောက်လချင်းနည်းပညာကုမ္ပဏီမှာအလုပ်လုပ်ဖို့တိုက်တွန်းတဲ့စာတမ်းရောက်ရှိခဲ့တယ်လို့ကောင်မလေးရဲ့ဖခင်ကဆိုပါတယ်။ကောင်မလေးဖခင်ရဲ့အပြောအရအသက်9နှစ်အရွယ် Globius Water ကနည်းပညာကုမ္ပဏီကြီးမှာသူမအလုပ်လုပ်ချင်ကြောင်းစာရေးခဲ့တယ်လို့သိရပါတယ်။ချက်လက်စွာသော Google တတိယကြီးရှင်သမီးမီကကိုဖြစ်ပြီးသမီးကြီးလာတဲ့အခါ Google မှာလုပ်လုပ်ချင်ပါတယ်။ပြီးတော့ Chocolate ဆက်ရုံမှာလည်းလုပ်လုပ်ချင်ပြီးအိုလံပစ်မှာလည်းရေကူးပြိုင်ကြပါတယ်။သမီးကအခန်းထဲမှာစာတော်တယ်၊စလုံးပေါင်းနဲ့စာဖတ်တာနဲ့အတွေ့အချက်လည်းတော်တယ်လို့သမီးရဲ့မိဘတွေကိုဆရာမကပြောတယ်လို့ကောင်မလေးကရေးသားထားပါတယ်။ကောင်မလေးရဲ့ဖခင်အန်တီဘရစ်ဝါတာကသမီးဖြစ်သူရေးသားထားတဲ့စာကိုပညာရှင်တွေသုံးတဲ့ကိုရန်ပေါ်ကပို့စကူမှာရှယ်လုပ်ခဲ့တာကြောင့် Google ရဲ့အမှုဆောင်အရာရှိချုပ်စင်တာပီချိုင်စီမှာမျှော်လင့်မဲ့ပြန်စာရရှိခဲ့ပါတယ်။ပီချိုင်ကစာအတွက်ကျေးဇူးတင်ပါတယ် Grow သမီးနည်းပညာအကြောင်းတွေဆက်လက်လေ့လာဖို့မျှော်လင့်ပါတယ်။အိမ်မက်တွေနောက်လိုက်ပြီးအကောင်းဆုံးကြိုးစားသွားမယ်ဆိုရင် Google မှာအလုပ်လုပ်တာနဲ့ Olympic မှာရေကူးတာအထိအားလုံးဖြစ်နိုင်တယ်လို့ပီချိုင်ကစာပြန်ရေးခဲ့ပါတယ်။သမီးကြောင်းပြီးသွားတဲ့အချိန်သမီးရဲ့အလုပ်လျှောက်လာလက်ခံမှုမျှော်နေမယ်လို့လည်း Google CEO စန္တာပီချိုင်ကရေးသားခဲ့ပါတယ်။အသက်44နှစ်အရွယ်ရှိပီချိုင်ဟာအိန္ဒိယနိုင်ငံဘွားဖြစ်ပြီး2004ခုနှစ်မှာ Google ရဲ့ထုတ်ကုန်စီမံခန့်ခွဲမှုဒုဥက္ကဋ္ဌအဖြစ်လုပ်ကိုင်ခဲ့ပြီး2015ခုနှစ်မှာ Google CEO ဖြစ်လာခဲ့ရလို့ Channel New Asia သတင်းမှာဖော်ပြထားပါတယ်။ကျွန်မခိုင်စန္တာကျော်ပါ။